မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းပါရှင်။မြစီမောက်တဲ့ view scene ကကျူးစွားတယ်။မြစီမောက်တဲ့ view scene တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ၊အမေရိကန်နဲ့ကမ္ဘာရင်ကျေးမှုခရီးစီးကြောင်းသတင်းတွေနဲ့ဒီနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခုရေဆုံးကမ္ဘာနိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ကမ္ဘာပေါ်မှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စစ်ပွဲရဲ့အားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒကအထူးကိုအရေးကြီးတာပါ။အခုဒီရက်ပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်အဖွဲ့အာဏာရသွားပြီးတဲ့နောက်ဇာရာဂျိုယာဟာသူ့ရဲ့ခုရှာနာမီဒီယာသတင်းဌာနတစ်ခုလုံးကိုလန်ဒန်မြို့ကိုပြောင်းရွှေ့လိုက်ပါတယ်။We also giving a platform for Afghan women to write. Afghan youth mire thro ye chin nan ye lu ya aw jamaru wa akwin lan phan ti pi tha ba de. Thro ye amin nwi Afghan ma ni ya de thro bwa ne aimet twi wo ye ja ba de. Myo tami de chong twet ni ya de akhet khe de ko Khushana media ga ale pe phaw pya ba de. Di media ye name ko ga mi ba de atin cha ain naw cha pe da ko lat ma khan thwet pye lo 2015 ko ne ma atat khan lai ya de amyo tami nge ye name phit ba de.တာလီဘန်နေအာဏာပြန်ရလာပြီးတဲ့နောက်အမျိုးသမီးတွေဟာပိုပြီးဆိုးရတဲ့အခြေအနေအောက်မှာနေကြရပါတယ်အမျိုးသမီးတွေဟာအခြေခံပညာအဆင့်တက်ကျော်ပြီးကျောင်းတက်ခွင့်မရှိပါဘူးသူတို့အနေနဲ့မိဘအုပ်ထိန်းသူဆွေမျိုးသားချင်းအမျိုးသားတူဦးမပါပဲပန်းချံအားကစားရုံကအစခရီးသွားခွင့်မရှိကြပါဘူးတာလော့ရှ်မီကွန်နန်ကဲအာဖဂန်နေမှာရှိနေတဲ့ကျမတို့ရဲ့လူဖို့ကင်ဘက်တွေကအမျိုးသမီးတွေနဲ့အာဖဂန်နိုင်ငံသားတွေတကယ်ကြုံတွေ့နေရတဲ့ပကတိအခြေအနေတွေကိုတင်ပြကြပါတယ်တာလီဘန်အဖွဲ့ဟာလွန်ခဲ့တဲ့3နှစ်အတွင်းအမျိုးသမီးတွေနဲ့သတင်းတောက်တွေအပေါ်တင်းကျပ်တဲ့ကန့်သတ်မှုတွေချမှတ်ခဲ့ပါတယ်။အမျိုးသမီးတွေအနေနဲ့တချင်းဆိုတာ၊ကြပြရွတ်တာ၊အများပြည်သူအကြားစကားကြဲကြဲပြောတာတွေကိုဥပဒေသစ်ကကန့်သတ်ထားပါတယ်။တရှိတွေရဲ့ရုပ်ပုံတွေကိုပုံနှိပ်ထုတ်ဝေခြင်းမပြုရလို့ကန့်သတ်ထားတဲ့အတွက်မီဒီယာတွေအနေနဲ့ဘာကိုပုံနှိပ်ထုတ်ဝေခွင့်ရှိတယ်ဆိုတဲ့ဝေဝါးမှုတွေရှိနေပါတယ်။ဟာမစ်အိုဘိုက်ဒီဟာ2021ခုနှစ်ဩဂုတ်လမှာတိုင်းပြည်ကထွက်ပြေးမလာခင်အထိကာဘူးတက္ကသိုလ်မှာသတင်းစာပညာကိုသင်ကြားပို့ချခဲ့သူဖြစ်ပါတယ်။သူကပြပရောက်မီဒီယာတွေကိုကူညီပေးတဲ့အာဖဂန်သတင်းတောက်များကူညီရေးအဖွဲ့ကိုဖွဲ့စည်းထားပါတယ်။ပြပရောက်မီဒီယာတွေကအရေးပါတဲ့အခန်းကဏ္ဍမှာရှိတယ်လို့သူကပြောပါတယ်။ Zafar Complex Zal ke chukum rasani jur chiwi အသက်ဖွဲ့စည်းလိုက်တဲ့ပြပရောက်အာဖဂန်မီဒီယာအဖွဲ့နဲ့နိုင်ငံတကာမီဒီယာတွေပူးပေါင်းဆောင်ရွက်လို့ရနိုင်တဲ့အခွင့်အလမ်းတွေရှိတယ်လို့ကျွန်တော်ထင်ပါတယ်။သူတို့ကသတင်းအချက်အလက်တွေရောင်းနိုင်တဲ့အတွက်ငွေကြေးအရအဆင်ပြေနိုင်တယ်လို့တစ်ဖက်မှာလည်းအာဖဂန်ထဲမှာဖြစ်ပျက်နေတာတွေကိုနိုင်ငံတကာမီဒီယာတွေမှာတင်ပြခွင့်ရပါမယ်။နိုင်ငံတကာမီဒီယာတွေနဲ့ပူးပေါင်းဆောင်ရွက်ခြင်းကသူတို့ရဲ့သတင်းတွေပိုပြီးလူသိများလာတယ်လို့ဇာရာဂျိုယာကလည်းပြောပါတယ်။မဟာဒကလ်ဘောဆေရာဆနေကျမတို့ကအနည်းဆုံးသတင်းမီဒီယာရဲ့သုံးခုနဲ့အတူလက်တွဲပြီးတော့လုပ်နေတာပါ။အဲ့ဒီကတစ်ခုကတော့ဗြိတိန်က Guardian သတင်းဌာနဖြစ်ပါတယ်။ Time Magazine နဲ့အမျိုးသမီးအရေးဆောင်ရွက်နေတဲ့Fuller project တို့နဲ့လည်းလက်တွဲပြီးတော့လုပ်ပါတယ်။တရားမြင်မှုတွေကအာဖဂန်နဲ့ကကျမတို့ရဲ့လူ့ဖော်ကိုင်ဘက်တွေရဲ့စူးစမ်းအားထုတ်မှုတွေကြောင့်လည်းဖြစ်ပါတယ်။အာဖဂန်နစ္စတန်နိုင်ငံအတွင်းသတင်းမီဒီယာလွတ်လပ်ခွင့်ရော့ချလာနေတာကြောင့်ပြပရောက်မီဒီယာတွေကိုပံ့ပိုးကူညီမှုဟာအလွန်အရေးပါတယ်လို့ဇာရာဂျိုယာကပြောပါတယ်ခင်ဗျာ။1984ခုနှစ်ကစလို့အမေရိကန်သမ္မတရွေးကောက်ပွဲတွေမှာအမျိုးသမီးတွေကအမျိုးသားတွေထက်မဲပေးတဲ့နှုန်းပိုများတယ်လို့မဲပေးရမှာလဲ Republican ထက် Democrat တွေကိုပိုးပြီးတော့မဲပေးကြလေရှိပါတယ်သမ္မတဂျိုးဘိုင်ဒန်ကရွေးကောက်ပွဲမှာသူဆက်မပြိုင်တော့ဘူးလို့ပြီးခဲ့တဲ့ဇူလိုင်လကကြေညာခဲ့ပြီးတော့ဒုသမ္မတ Kamala Harris သမ္မတနောက်နေရာကနေဝင်ပြိုင်လာချိန်မှာတော့အမျိုးသမီးမဲဆန္ဒရှင်တွေပိုများလာမဲ့ပုံရှိနေပါတယ် Cook နိုင်ငံရေးစာဆောင်က Erin Covey ကအခုလိုပြောပါတယ်We have seen a pretty significant shift ဂျာမာအသက်အရွယ်လူမျိုးစုစသဖြင့်နောက်ခံအခြေအနေမတူကြတဲ့မဲဆန္ဒရှင်တွေဂျာမာကွဲလွဲမှုတွေတိတိတသားရှိပေမဲ့လည်းအမျိုးသမီးတွေဂျာမာတော့အခုအချိန်မှာဒီမိုကရက်ကိုပို့ပြီးတော့ထောက်ခံလာတာမျိုးတွေ့လာရပါတယ်။အရင်ကဘိုက်ဒန်ဆိုရင်တော့သူတို့မဲပေးချင်မှပေးကြမှာပါ။ဒီနေ့ရွေးကောက်ပွဲမဲပေးတဲ့အခါသတိသားဖြတ်ချခွင့်အခွင့်အရေးကသူတို့အဓိကထည့်သွင်းစဉ်းစားတဲ့ကိစ္စဖြစ်တယ်လို့အမျိုးသမီး၅ယောက်က၁ယောက်နှုန်းလောက်ကပြောဆိုကြပါတယ်။သတိသားဖြတ်ချခွင့်နဲ့ပတ်သက်လို့ဖွဲ့စည်းပုံမှာထည့်သွင်းကာကွယ်ပေးထားတဲ့ Roe v. Wade ပြဌာန်းချက်ကိုသမ္မတဟောင်းဒေါ်နယ်ထရမ့်ခတ်အပ်ခဲ့တဲ့တရားရုံးချုပ်တရားသူကြီးတွေက2022ခုနှစ်မှာဖျက်သိမ်းခဲ့တာပါ။ကို
ကိုဝင်ဖြတ်ချခွင့်ဥပဒေကို Trump ကပြင်ရဲလိုက်ပြဋ္ဌာန်းစေခြင်းပြီး Harris ကတော့တနင်္ဂနွေလုံးအတိုင်းတာနဲ့ Federal အစိုးရကဥပဒေပြဋ္ဌာန်းကာကွယ်ပေးတာမျိုးဖြစ်စေချင်တာပါ။ဒါကြောင့် Harris ကိုထောက်ခံတယ်လို့မင်းဆန္ဒရှင်တို့ကပြောပါတယ်။ She's trying to create a world where ကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပတ်သက်လို့ကိုယ်တိုင်ဆုံးဖြတ်ပိုင်ခွင့်ရွေးချယ်ပိုင်ခွင့်အမျိုးသမီးအခွင့်အရေးရှိတဲ့ကမ္ဘာတစ်ခုဖန်တီးနိုင်ဖို့သူကကြိုးစားနေတာပါ။ She's for the people.အားလုံးတွေ့ဖြစ်ရမယ်လို့သူပြောထားတဲ့စကားကိုကျွန်မသဘောကျပါတယ်။ဒါလူလက်တန်းစားတွေကိုပြောတာပါ။ကျွန်မလည်းလူလက်တန်းစားတယောက်ပါ။အမျိုးသမီးအခွင့်အရေးဥပဒေတွေကိုလည်းထောက်ခံပါတယ်ရှင့်။လက်တော်လူထုစစ်တမ်းတွေအရအမျိုးသမီးမဲဆန္ဒရှင်တွေရဲ့ထောက်ခံမှုကိုကြည့်ရင် Harris က Trump တက်6မှတ်ကနေ73မှတ်အထိပိုတာပါတယ်။ poster@fm3 လူထုစစ်တမ်းအဖွဲ့က Paul Messling ကအခုလိုပြောပါတယ်။She gained a lot of younger women who independence parties ဝဲမရှိလွတ်လွတ်လပ်လပ်ရက်တည်တဲ့အသက်50အောက်အမျိုးသမီးတွေအထူးသဖြင့်40အောက်တွေကသူသမရဖြစ်လာမှကိုစိတ်စိတ်လှုပ်ရှားနေကြပါတယ်အမျိုးသမီးလူငယ်တွေရဲ့ထောက်ခံမှုကိုရနေတာပါ Black women are a lot more likely to vote for Harris now Hispanic women လူမဲအမျိုးသမီးတွေလက်တည့်အမျိုးသမီးတွေကတော့ Harris ကိုမဲပေးဖို့အများကြီးပိုဖြစ်နိုင်ပါတယ်။အဲ့လိုမျိုးလူမျိုးဒါမှမဟုတ်ရင်ပညာအရေးချင်းမတူညီတဲ့အမျိုးသမီးတွေထဲမှာအများစုကသူ့ကိုထောက်ခံကြပါတယ်။အဲ့ဒါကတကယ်အပြောင်းလဲဖြစ်လာတာပါ။ဒီချိန်ထဲမှာပဲဂျော်ဂျီယာနဲ့မွန်တားနာပြည်နယ်တွေက Trump ထောက်ခံသူတွေကလည်း Harris နဲ့ပတ်သက်လို့အခုလိုပြောဆိုကြပါတယ်။ First her being the candidate is really တမန်လုံးဖြစ်လာတာကအင်မတန်ကိုစိုးရွားလုံးပါလေ။ဘာကြောင့်လဲဆိုရင်တော့သူကသမထဖြစ်ဖို့အသင့်မဖြစ်သေးတဲ့သူပါ And all of a sudden Kamala Harris is the nominee for the Democratic Party ဘုံမှန်တိုင်းဆိုရင်ဘလို့မှသမထလောင်းဖြစ်မလာနိုင်တဲ့ Kamala Harris ကရုတ်တရက်ကြီး Democratic Party ရဲ့သမထလောင်းဖြစ်လာတာပါအသက်အရွယ်လိုက်မဲဆန္ဒရှင်တွေကိုကြည့်ရင်အသက်28နှစ်အောက်ဂျန်စီအမျိုးသားအများစုဟာ Trump ကိုထောက်ခံလာတာတွေ့ရတယ်လို့လူလူစစ်တမ်းကောက်ယူသူတို့ဦးဖြစ်တဲ့ Meredith College ချောင်းက David McLean ကပြောပါတယ်There has been an increase in terms of the admiration. ကျန်းစီလူငယ်မျိုးသားတချို့ကြားမှာ Trump ကိုသဘောကျတဲ့သူတွေပိုများလာတာရှိပါတယ်။ငါတို့ယောက်ျားတွေပဲစွန့်ဆောင်နိုင်တယ်ဆိုတာမျိုးဟိတ်ဟန်ပြတ်တတ်တဲ့လူငယ်တွေပါ။လူငယ်မျိုးသားတွေဟာအမျိုးသမီးခေါင်းဆောင်တွေနဲ့ပတ်သက်လာရင်နှိမ်ချတဲ့အမြင်တွေပါတဲ့ online သတင်းရင်းမြစ်တွေကိုတုံပြီးနိုင်ငံရေးလှုပ်ကြတယ်လို့လဲ McLean ကပြောပါတယ်။ So they believe that women can't make the tough decisions.အမေရိကမှာစစ်ပွဲဒါမှမဟုတ်နိုင်ငံတကာအကြမ်းတဲတစ်ခုကြုံလာခဲ့ရင်အမျိုးသမီးတွေကပြက်ပြက်သားသားမဆုံးဖြတ်နိုင်ဘူးလို့သူတို့ကယူဆကြတယ်။ခိုင်ခိုင်မာမာဆုံးဖြတ်လုဆောင်နိုင်စွမ်းရှိသူတွေဖြစ်သူတို့မယုံကြည်ကြဘူး။2016ခုနှစ်ရွေးကောက်ပွဲတုန်းက Trump အနိုင်ရခဲ့တာမှာလူပြိုမျိုးသမီးတွေရဲ့မဲကအဓိကချခဲ့ပါဗျ။2020ခုနှစ်တုန်းကလည်းလူပြိုမျိုးသမီးအများစုရဲ့ထောက်ခံမဲကို Trump ရခဲ့တာပါ။ဒါပေမဲ့ဒီနှစ်လက်တလောစစ်တမ်းတွေအရာကတော့ Harris နဲ့ Trump အပေါ်လူမျိုးမျိုးသမီးတွေရဲ့ထောက်ခံမှုကအရေးအထွက်အထူးလောက်ဖြစ်နေတာကိုတွေ့ရပါတယ်ရှင်။မတိကျမြေယာမှုတွေအပြည့်အပြောင်းလဲတွေများတဲ့ကမ္ဘာကြီးမှာကျွန်တော်တို့ကြားသလိုမြင်သလိုဖြစ်မလာတဲ့အခါအမှန်တရားကိုရှာဖွေကြရပါတယ်။သတင်းကိုတစ်ပိုင်းတစ်စပဲကြားသိလိုက်ရရင်ယုံကြည်မှုတွေကိုလက်လွတ်လိုက်ရတာတွေရှိပါတယ်။အကြက်တဲကာလတွေမှာကျွန်တော်တို့ရဲ့အိမ်မက်တွေမျောလင့်ချက်တွေပိုကောင်းတဲ့မနက်ဖြန်တွေကိုတောင်းတမိတာတွေကသတင်းလွတ်လပ်ခွင့်အပေါ်မှာမူတည်နေပါတယ်ကျွန်တော်တို့ VOA ကအန်ဒီရဲ့ဂျားကနေသတင်းတွေကိုတင်ဆက်ပေးနေပါတယ်ကဘာကြီးနဲ့ချိတ်ဆက်ပေးပြီးအမှန်တရားကိုဆောင်ကျင်းပေးနေပါတယ် VOA American အတန်ကသတင်းမှန်တွေကိုဘပောင်းဆောင်ကတင်ပြပေးနေပါတယ်ခင်ဗျာအေမီဆက်ဆက်တီနဲ့မိသားစုကလာအိုနဲ့ထိုင်းနိုင်ငံအရှေ့မြောက်ပိုင်းကနေအခုနောက်ဆုံး Texas ပြည်နယ်မှာလာရောက်အခြေချနေထိုင်သူတွေပါသူတွေက Texas ဆိုတာနဲ့နွားကြောင့်သာကောင်းပါတယ်နွားတွေမင်းဆောင်တွေကိုပဲပြင်းမြင်ကြမယ်လို့ကျမပြောရည်တွေကျမလည်းအရင်ကဒီလိုပဲထင်ခဲ့တာပါဆက်စတီနဲ့သူ့မောင်ဖြစ်သူကထိုင်းမှာကြီးပြင်းခဲ့ပါတယ်လာအိုနဲ့ထိုင်းစာတီဖြစ်တဲ့သူတို့မိသားစုဟာ Pennsylvania ပြည်နယ် Philadelphia မြို့ကနေ Texas ကိုပြောင်းရွှေ့ခဲ့ပြီးသူ့မိခင်က Houston မြို့မှာလာအိုနဲ့ထိုင်းရွာအစားအသောက်တွေရောင်းချတဲ့စားသောက်ဆိုင်ဖွင့်ထားပါတယ်
Vietnam War that time and Vietnam မှာဆစ်ဖြစ်နေတဲ့အချိန်1989ခုနှစ်ထိကျမတို့ကလာအိုမှာပဲနေခဲ့ကြတာပါ။အဲ့ဒီနောက်တော့မှထိုင်းကိုပြောင်းကြတာ။သူကအမေရိကန်ကိုခင်မုန်းဖြစ်သူနဲ့နောက်ပိုင်းမှာလိုက်လာတာပါ။ Oh my god, I have no idea. ဘုရားကြီးပေါ့။မတူတဲ့ကဘာတစ်ခုနိုင်ငံတစ်ခုမတူတဲ့ဘဝအခြေအနေမှာကျမဘာလို့ရမယ်မှန်းလည်းမသိခဲ့ပါဘူး။အကုန်လုံးအစကပြန်ဆောက်ရမယ်သဘောပဲ။အဲ့ဒီမှာစံမှစားကြပါမလား။ကျမတွေးခဲ့တာလေ။ကျမစားနေကြကောင်းချင်းဆန်ကိုပဲတည်သွားရမလားအဲ့ဒီလူတွေထင်ခဲ့တာပါအမေရိကန်ပြည်နယ်တချို့မှာနေထိုင်ခဲ့ပြီးတော့သူကအာရှသားအများစုရှိတဲ့ Texas ပြည်နယ် Houston မြို့ကိုပြောင်းရွှေ့ခဲ့ပါတယ်တချို့ကလည်း Houston မြို့မှာမတူကွဲပြားတဲ့အစားအသောက်တွေရနိုင်တာဟာဒီမြို့ရဲ့ဆွဲဆောင်မှုတစ်ခုဖြစ်တယ်လို့ပြောကြပါတယ်ကိုနဲ့မရင်းနှီးသေးတဲ့နိုင်ငံတစ်ခုကိုသွားမယ်ဆိုရင်အဲ့ဒီမှာကိုဘာသာစကားပြောတဲ့နေရာကိုအစားအသောက်တွေရမယ့်နေရာကိုသွားချင်ကြမှာပဲလေ Houston ကအဲ့ဒီလိုနေရာပါHouston မှာနေထိုင်မှုစည်းစကတက်တာရနဲ့အလောက်ကန်အခွင့်အလမ်းတွေပေါများတာဟာလေရွှေပြောင်းအခြေချသူတွေအတွက်စိတ်ဝင်စားစရာဖြစ်ပါတယ်။ဘန်နာယီဆန်ယာ Wallet Hub website မှာတော့ Houston မြို့ကို2024ခုနှစ်အတွက် American ရဲ့မတူကွဲပြားမှုအများဆုံးမြို့တစ်မြို့ဖြစ်ဖို့ပြပါတယ်။ And it ranks high in a number of diversity related metrics. ပညာရေးဘာသာစကားကိုယ်ခွေရာဘာသာစသဖြင့်မတူကွဲပြားမှုအများဆုံးမျိုးတစ်မျိုးအဖြစ်သတ်မှတ်တာပါ။ဒီမျိုးဟာသူအရင်ရောက်စ1985ခုနှစ်နဲ့မတူတော့တာကိုလည်းပြောပြပါဗျ။ဒီတော့ကတော့ထိုင်းနဲ့လာအိုဘုံကြီးကျောင်းကနှစ်ကျောင်းမှရှိပါတယ်။အခုကတော့ပို့ပြီးတော့များလာပါပြီ။တခြားရွှေပြောင်းတချို့လိုပဲသူကထိုင်းနဲ့လာအိုအစားတောက်ရောင်းချတဲ့ဆိုင်ဖွင့်ပြီးမိသားစုလုပ်ငန်းအဖြစ်လုပ်ကိုင်ပါတယ်။တားဖြစ်သူကတော့မိခင်ရဲ့လက်ရာတွေကိုချီးကျူးပြောဆိုတာပါ။အမေကကျွန်တော်ကောင်းကျင်းချက်ကျွေးရဲ့ချစ်ချင်းမြတ်တာကိုအစားတောက်ကနေတဆင့်ပေါ်ပြတတ်တဲ့အမေပါ။သူ့အိမ်ချက်လက်ရာတွေကိုမြည်းဆန်းလို့သူဘယ်သူမှဆိုကိုလည်းသူကချက်ကျွေးပါတယ်။ရောင်းချလို့ရတဲ့ငွေတချို့ကိုလည်းသူ့နိုင်ငံကဆွေမျိုးတွေအတွက်ထောက်ပံ့ပေးပါတယ်။တရက်ကုံသွားတော့လေမိသားစုပြပြောရှိရှိမှာပဲကျမဆိုအမေဆိုင်မှာပဲအလုပ်လုပ်ရတာပြောတယ်တခြားဘဲမှာသွားမလုပ်ဘူးချက်စတီတို့မိသားစုစားတော့ဆိုင်ကဒေသခံတွေအတွက်မတူကွဲပြားတဲ့ရိုးရံအစားအသောက်တွေနဲ့ယဉ်ကျေးမှုတွေကိုစောင့်ခြင်းပြီးတဲ့နေရာတစ်ခုလေးဖြစ်ပါတယ်ရှင်သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်မှာကမ္ဘာကြီးရဲ့ဘဲရက်ဒေသမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ပြားလေးနဲ့တစ်ချက်တောက်ယုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှိမ့်ယုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်။ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါ။ဆက်လက်ပြီးနောက်ဆုံးရငွေလဲလုံးရွှေဈေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။စက်တင်ဘာလ30ရက်နေ့ဘိုဟိုဘန်သက်မှတ်ငွေလဲလုံးကတော့American dollar ကိုမြန်မာကျပ်ငွေ 2100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘိုဘန်သက်မှတ်ဈေးအတိုင်းဝယ်ဈေး 2100 ကျပ်ရှိပြီးရောင်းဈေးကတော့ 2106 ကျပ်ကနေ 2110 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပေမဲ့ပြင်ပပေါက်ဈေးမှာတော့မနေ့ကတနင်္လာနေ့ညနေပိုင်းမှာ $ကိုဝယ်ဈေး 4,950 ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့ 4,100 ကျပ်ဝန်းကျင်ထိဈေးပေါက်နေခဲ့တာပါ။ရွှေဈေးကတော့ခောက်ရွှေတစ်ကျပ်သားကိုရန်ကုန်ရွှေလုံငန်းရှင်များအသင်းကသက်မှတ်ရင်းညွန်ဈေး54သိန်း 1,000 ကျပ်ဝန်းကျင်နဲ့သာအရောင်းဝယ်ပြုလုပ်ဖို့ထုတ်ပြန်ထားပြီးမှပြင်ပခောက်ရွှေဈေးကွက်မှာတော့64သိန်း 5,000 ကျပ်ဝန်းကျင်နဲ့အရောင်းဝယ်ခဲ့ကြပါတယ်။ဆက်သုံးစီဈေးနှုန်းတွေကတော့ Octane 92 Ron တလီတာကို 3,135 ကျပ်နဲ့ Octane 95 Ron တလီတာကို 3,290 ကျပ်ဈေးဖြစ်ပါတယ်။ Diesel တလီတာကတော့ 2,585 ကျပ်ပါ။အထက်ဖော်ပြပါဈေးနှုန်းများကတော့ချိန်နှဲများပြောင်းလဲမှုရှိနေပါတယ်။မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါရခင်ဗျာမင်းစီမတ်ဒ်ဗျူအစီအစဉ်ကတော့ဒီလောက်ပါပဲရှင်မင်းစီမတ်ဒ် VOA American တန်ရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူမှုမိတ်ဆွေရုပ်သံလိုင်းကနေဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်မှာမင်းစီမစာမျက်နှာဖြစ်တဲ့မင်းစီမ TV စာမျက်နှာနဲ့မင်းစီမ Facebook လူမှုကွေပေါ်မှာလည်းရှုစားနိုင်ပါတယ်မင်းစီမတ်ဒ် VOA အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိနေ့နှစ်ဖြစ်ကြပါစေရှင်